ဟုတ်ပြီဒါကတော့ leg pull down exercise တော်တော်များများအမှားများတဲ့ကိစ္စတွေအရင်တွေ့ရတယ်เนาะကျွန်တော်တို့ဆွဲကြမယ်ဆွဲချမယ်ဒီမှာနားကိုဆွဲချမယ်ပြန်လိုက်ပါဆွဲချမယ်ပြန်လိုက်ပါလူတက်တယ်မဟုတ်ဘူးတောင်းရှိဖို့မယ်ဘာကိုပေါ့ဘူးမဟုတ်ဘူးဆွဲချမယ်ဆွဲချမယ်နောက်တစ်ခါနေဒီတက်တယ်ကနေသူကဒီ chest အောက်နားကိုဆွဲချမှဖြစ်တယ်ပြန်လိုက်ပါ